အားလုံးပဲမင်္ဂလာပါဒီ lecture မှာတော့ကျွန်တော် review function ပေါ့နော် review function တဲ့ကဘာတွေဟာတွေကိုကျွန်တော်ရှင်းပြပေးသွားမှာဖြစ်ပါတယ်ချက်တာ 7ပေါ့နော် chapter 7မှာကျွန်တော် review function တဲ့ကဘာတဲ့ဒီ review ပေါ့နော်အမှာ proficient ရှိမယ် ကွန်မန့်ပေးတဲ့ဟာပေါ့နော်ပရီဇန်တေးရှင်းမှာကွန်မန့်ပေးတဲ့ဟာပြီးရင်စပယ်လင်းလုပ်တဲ့ဟာကိုကျွန်တော်အရင်ရှင်းပြမယ်ဆိုတော့ပရီဇန်တေးရှင်းတစ်ခုကိုကွန်မန့်ပေးတယ်ဆိုတာဘယ်လိုလဲအခုကျွန်တော်ကွာចောင်းသားတယောက်ဆိုကြပါဆိုကွာចောင်းသားတယောက်ဆိုရင်ကိုပရီဇန်တေးရှင်းဆီမီနာလုပ်မယ့်နေရာမှာဒီ ဒီပေါ်ပွိုင့်ဖိုင်ကျွန်တော်တို့ဂျီမန်နဲ့ပဲဖြစ်ဖြစ်အီးမေးလ်တစ်ခုခုပို့လိုက်တယ်ဒါမှမဟုတ်ဒီဒီမ်ဒရိုက်ဒါမှမဟုတ်ရှယ်ဒရိုက်တစ်ခုခုမှာထည့်ပေးလိုက်တယ်ထည့်ပြီးတော့ကိုယ့်ရဲ့ဆူပါဗိုက်ဇာတွေဟိုချက်လုပ်ပေးမဲ့သူကစစ်ပေးရပါတော့ကိုယ့်ရဲ့ပရီဇန်တေးရှင်းဖိုင်ကိုလိုအပ်ချက်လေးတွေသူကစစ်ပေးတယ်စစ်ပေးတဲ့နေရာမှာသူကဒါလေးတွေတော့ပြင်
second ago တဲ့ aspect comment တစ်ခုရှိတယ်ဘောနော် comment ရှိတဲ့ကောင်ကို show comment ကို hide လုပ်လိုက်မယ်ဒါဆိုရင်ကျွန်တော် comment ရှိမရှိဘူးသိမှာလေဒီလိုလေးပေါ်တယ်ဘောနော်ဒီလိုလေးပေါ်တယ်နေနာလေးမှာဘောနော်ကိုကြိုက်တဲ့နေရာမှာ comment လုပ်တဲ့သူကိုကြိုက်တဲ့နေရာမှာထားလို့ရပါတယ်ပို့ပြီးတော့ပေါ်လွန်စေချင်ဒီမှာဒီအပေါ်မှာထားရင်ပို့ပြီးတော့ပေါ်တယ်ပေါ့နော်ဒါပေမဲ့ဘာလေးကြောင်းစေချင်လဲအဲ spelling မှားတဲ့နေရာလေးတွေမှာထားရင်လည်းရပါတယ်ဒါပေမဲ့ဒီ check ပြန်လုပ်တဲ့သူကဒီကိုယ့်ရဲ့ PowerPoint function ကမတွေ့မှာဆိုးတယ်ဆိုတော့အပေါ်မှာထားတာလည်းကောင်းပါတယ်ပြင်ညာမှာဆိုရင် comment လုပ်စရာအာတစ်ခုတွေ့ပြီးအာနောက်တစ်ခု comment ထပ်ရေးလိုက်ပဲ new comment ပေါ့နော်အာchange your font size ဆက်ပြီးတော့ပေးရပါတော့ enter ဆိုတော့ဒါဆို comment တစ်ခုရှိတယ်ကျွန်တော် powerpoint ဒီ comment တွေကို slide လုပ်တဲ့ချိန်ပုံမပေါ်ကြည့်ကြည့်အောင် current slide လေးကြည့်ကြည့်မယ်ဆိုရင်တော့အမှအပေါ်မှာ comment ဆိုတာလေးမပေါ်ပါဘူးဒါပေမဲ့ကျွန်တော်တို့ our ဒီ note ရေးထားတာလေးတော့ပုံတွေပေါ့နော် note ရေးထားတာလေးတော့ဒီမှာပုံတယ်presentation view ကိုရ presenter view ပေါ့နော်ဒီကောင် presenter view presentation view လောက်ချင်တယ်ဒါဆိုရင်တော့ swap ပေါ့နော် swap လို့ပြောင်းလို့ရတယ်ဒါပေမဲ့အဲ့လိုပြောင်းလိုက်ပြီးဆိုရင်ဒီ power ဒီ projector ဒါမှမဟုတ်ဒီ monitor မှာ presenter view ပြောင်းသွားမှာဖြစ်ပါတယ်ဆိုတော့အဲ့လိုမလုပ်သင့်ဘူးပေါ့နော်ဒါတော့ဒီကောင်လေးမပေါ်ဆိုတော့ကိုကြိုက်တဲ့နေရာမှာဒီကောင်လေးကိုထားလို့ရတယ်ဒါပေမဲ့ presentation တကယ်လုပ်တဲ့ချိန်မှာမပေါ်ပါဘူးဒါ comment လုပ်တာပေါ့နော် comment လုပ်တာနောက် slide တွေနဲ့ comment ထပ်လုပ်လို့ရတယ်ပေါ့နော်ပြီးတော့အမှ review ကနေ comment ကိုဒီ comment တွေကိုပိတ်ခြင်းတယ်ပိတ်လို့ရတယ်ညနေပိတ်လို့ရတယ်ပြီးတော့ comment တွေပဲတစ်ခုရှိလဲဆိုတော့ဒီကနေကြည့်လို့ရပါဘူးเนาะ show pencil ဒီကောင်လေးပေါ်တယ်ပြီးရင် show more up ပြုမယ်ဆိုရင်ပြန်ပြီးတော့ဖြုတ်ထားတယ်ဘောเนาะ now slide ဒီမှာလဲ comment ထပ်လုပ်လို့ရတယ်ကျွန်တော် comment ထပ်လုပ်ခြင်းမယ် ben slide မှာလုပ်ရင်ကောင်းမလဲပြီးတော့နောက်တစ်ခုက comment ကိုကျွန်တော်ပြန်ဖြုတ်ခြင်းဒီကနေပြန်ဖြုတ်လို့ရတယ်ဒီကောင်လေးပေါ့နော်ဒီကောင်လေးကိုနှိပ်မယ်ဆိုရင်ပြန်ဖြုတ်သွားပြီဆိုတော့ဒီနားလေးမှာကျွန်တော် comment တစ်ခုရေးအောင် new
check your title hello bọn họ cô chạy đến slide mà comment bê lô ra đấy rồi đã comment bê ra bọn họ comment nếu của bạn biển delete lô trên thì anh ấy delete lô lô ra đấy cô nào luôn thì anh ấy delete lô lô ra đấy bọn họ previous của tôi trên hello comment sheet này ra đấy bọn họ so ja ba so di powerpoint file tuk lo slide a lo ma comment ba ri ba ri shi le so raw ti chin de de ma tuk shi ye bo no de ma tuk shi ye tuk shi ye tuk shi ye so ma ti twa ye bo no pi lo di slide ma shi le shi me di slide ma shi le shi me da so lo next ko twa me so yin next ko twa chi lai me next ko twa me so yin di slide ma naw tuk shi de naw shi de la so ra chi chin ma shi do bo so de chang ko pyo pya da bo no PowerPoint reached the end of the presentation. So, comment allow sheet as well. Next, go to the bureau. Previous go to the previous net. Then, bureau chill. Yeah, the comment look at the neighbor. Now, the cool spelling. But no checks, spell check, spelling check bar. Ignore look. Mẹ ấy là đi đi, bây giờ change lúc mẹ ấy là đi adding là cho nó xin bài này biểu biểu to mẹ rồi đó cho nó spelling của tập chân này chỉ là áo spelling tập chân này mình sẽ nó cũng chỉ bỏ là vào đấy tập khu bị lùi vào vào đấy rồi đó cho nó spelling của này mình sẽ tụa má này học cũng là đúng ở trên bìa bây giờ nó đi nhà mà má này lâu tụ bìa này đi mà này hả tụi anh chị bây giờ bảo đấy rồi spelling của này mình sẽ mà excel rồi mà này đấy rồi tụi anh bây giờ bảo nó excel excel thì còn mà này đấy lúc bây giờ bảo nó em mà tụi anh bảo đi chuyện này này rồi hả tụi anh bây giờ bảo thì anh đi PowerPoint dictionary nào quên mà tụi programming này lúc thà đấy hả chỉ để bảo nó dictionary tụi anh mà phiên này chỉ sử dụng Excel phiên này để Excel phiên này này, Else phiên này này, Excel phiên này này, thì còn những cái phiên này này, sử dụng trong đó biểu hiện là bao nhiêu? Từ đó chúng ta chỉnh lục chỉnh nhé, nhưng mà thì còn liệu thì còn liệu mà này này sử dụng bao nhiêu? Thì còn liệu mà này sử dụng thì còn liệu này lại bao nhiêu? Ví dụ chỉnh ngũ này mà sử dụng, từ chỉnh bị đâu vậy? Ví dụ nào được cô từ bảo bị phải em mà in design sử dụng này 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 gì này làm gì là nên nên mà này lúc giờ bây giờ bọn nó để còn lấy bà để còn lấy bọn nó để còn lấy bà em mà in design elogy à mẹ số đẹp trong biểu giả là bà cũng là loa chain của nick bên này thế chain của nick lại mẹ số đẹp excel thì mà mà cái đấy excel thì cũng lấy bẹp giao mà bà chain all luôn nick mẹ số đi slide thì cũng lâu mà chỉ để excel này bắt tay hà rồi thế mà này để hà tôi à cô giao bên mà bọn nó giờ chain all luôn lâu lại mẹ là số nó mà sai bà link này nè mà này này lúc giờ bà này mà ra đâu mà hậu cả hú ở đây nhà mà chỉ nói để chép chỗ bây giờ mà bọn nó em mà sai bà link xưa nam hiểu tua mà tiêu chuẩn này thì dictionary à mà tiêu chuẩn này bọn nó em mà tiêu mà lâu lâu mà thì mà lấy mà shibu spelling u correct check lâu chưa rồi này à má bây giờ này bọn nó à má bây giờ này số hiện trên nó bị lâu lâu mà này anh yêu liu piao xi chen ni kong liu select lou lai ba no select lou lai ba pi yin ignore one su ra wo de chain ne piao na ba no di slide the ha de chain ne piao na ba na sin ignore ignore one su ko na wa sin de ma piao da ba le di piao da le su ra di spelling ma ma pya do ba no spelling ma ma pya do ba wo na de ko twa shi ba de de dua ignore lou lai de ignore lou lai pi ma nào được cô tua pia bên này bọn nó power drive là money này, sau đó tua pia này bọn nó money này mình lấy gì mà lấy gì lấy gì mà, rồi thì còn liệu sang lúc đó chain all luôn thì lúc nào đấy, thì còn xem mình sorry ba, sau phút thứ hai đã xong này thì lúc gì ba, sau đó tua lúc bây giờ bọn nó chain all luôn này bên này mà. I obviously need my money ha dilo ji tama mo dilo ji elo to a pya pe ba de so ro ma ni le lo da pya da bo no take ro I obit ji da ro ma ba u dilo le bo no da so yin di slide a lo wo
ignore လုပ်ခြင်းတော့ ignore all ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်မယ်ဆိုရင်တော့အကုန်လုံးကို ignore လုပ်ပေးပါလိမ့်မယ်အဲ့မှာ a power soft ဆိုတဲ့ဟာလေးတော့မှားနေတယ်လို့ပြတယ်ပေါ့နော်အဲဆိုရင်ကျွန်တော်တို့ ignore one ကိုလည်းပြောပြပြီးဒီ ignore all ကိုလည်းပြောပြပြီးဆိုတော့ add ကိုပြောပေးလိုက်မယ် add ဆိုတာဘာလဲဆိုတော့ကျွန်တော်တို့ဒီ powerpointfind တခုလုံးကိုကျွန်တော်တို့ဒီ now lesson တွေမှာ now ဒီ slide တွေမှာ a power soft ဆိုပြီးတော့ now တစ်ချိန်ပြန်ရင်သူကအမှားမပြတ်အောင်ပေါ့နော်အမှားတယ်လို့ဒီကောင်ကမမှားပါဘူးအတုံးနှုံးကမမှားပါဘူးနာမည် company နာမည်လူနာမည်လူနာမည်လည်းဖြစ်နိုင်တယ် company နာမည်လည်းဖြစ်နိုင်တယ်ဆိုတော့အကောင့်ကိုကျွန်တော်တို့ဒီ powerpoint ထဲမှာမှန်ပါတယ်ဆိုပြီးတော့ add လုပ်မှာပေါ့နော် back ဆိုလိုက်မယ်ဒါတော့ add တို့နှိပ်လိုက်မယ်sorry ပါဘယ်လိုရောက်သွားပြီလဲဒီကောင်လေးပေါ့နော်ဆိုတော့ကျွန်တော်တို့ a power soft ဆိုတဲ့ဟာလေးကိုကျွန်တော်တို့နောက်တစ်ခါရေးရင်အမှားမပြချင် add တို့နှိပ်ပါတော့ add တို့နှိပ်ပေးလိုက်ပါ add တို့နှိပ်ပေးမယ်ဆိုရင်ဘယ်လိုပေါ်သွားလဲဆိုတော့ resume ဆိုပြီးတော့တွေ့ရတယ်ခုနကတော့ add ဆိုတာပျောက်သွားပါတယ်အမှား add ဆိုတဲ့ဟာလေးကိုနှိပ်ပါအဲ resume ဆိုတဲ့ဟာလေးကိုနှိပ်ပါ resume ဆိုတဲ့ဟာနှိပ်ပြီးတော့ add ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါဒါဆိုရင်နောက် slide ပြောင်းသွားတယ်နောက် slide ဒီ slideအရင် slide ကိုပြန်သွားမယ်ဆိုရင် a power soft ဘာမှမပြတော့ပါဘူးဒီမှာဘာမှမပြတော့ဘူးเนาะပြီးတော့နောက်တစ်ခုကျွန်တော်တို့ထပ်ပြီးတော့ရေးမယ်ဆိုရင်လည်းဒီ pet now slide ဒီမှာကျွန်တော်ရေးကြည့်မယ်เนาะဆိုတော့ insert တဲ့အနေ text box တစ်ခုခေါ်လိုက်မယ်အမှ a power soft လို့ရေးလိုက်မယ်ဆိုရင်သူကအမှားမပြပေးတော့ဘူးเนาะဒီမှာအမှားမပြပေးတော့ပါဘူးဆိုရင်ကျွန်တော်တို့နောက်ရေးချင်တဲ့စာသားတွေမှာအမှားမပြတော့ဘူးเนาะအဓိကဘယ်နေရာတွေမှာအသုံးပြုလေးရှိတယ် company နာမည်တို့ပြီးတော့ဒီလိုနာမည်တို့ PowerPoint ထဲမှာခဏခဏအသုံးပြုဖို့လိုတယ်ဆိုရင်တော့ဒီလို add လုပ်ပြီးတော့လုပ်လို့ရတယ်ဘူးเนาะဆိုတော့ဒီညာကျွန်တော်စာတော့ဒါတွေပြောမလို့ဘူးเนาะဆိုတော့တခါတည်းပြောလိုက်မယ်အမှဆိုရင်အမားလေးတွေ spelling အမားလေးတွေရှိတယ် spelling အမားလေးတွေတော့အဲ့လိုပြပေးတယ်နောက်တနည်းလားနောက်နည်းလမ်းချိန်လို့ရတဲ့နည်းလားတော့ဗာလဲဆိုတော့ဒီပုံကို right click နှိပ်လိုက်ပါ right click နှိပ်လိုက်မယ်ဆိုရင်အမှ professional ရှိတယ် ignore all ရှိတယ် add to dictionary ရှိတယ် professional ကဗာဒီ professional ဒီအမှန်ကိုပြပေးရမှာနော်သူပေးထားတဲ့ဖြစ်နိုင်ချေရှိတဲ့ဟာလေးတွေကိုအများကြီးပြပါလိမ့်မယ်။ကိုကဖြစ်နိုင်ချေရှိတာတခုပဲရှိလို့တခုပဲပြပေးရမှာเนาะ။အမှ management ဆိုတဲ့ဟာလေးပါဆိုရင်လည်းတခုပဲပြရတယ်။ဒီကောင်ဆိုရင်ဘာပြပေးမလဲ။ဒီကောင်နေဆိုရင်မှန်တယ်ဆိုပြီးတော့သူကပြပေးတယ်ဘုံเนาะ။ဒီမှာ letter ဆိုလူနာမယ်ပါ။ကောင်ပြော ignore all လို့လိုက်မယ်ဆိုရင်ခုနကတော့အတိုင်းပဲမနော်။ add to dictionary ဆိုရင်ခုနကတော့အတိုင်းပဲ။ဒီ add နဲ့အတူတူပါပဲ။အဲဆိုရင်ပို့ပြီးတော့လွယ်တာဘုံเนาะ right click ကိုနှိပ်ပြီးတော့ဒီကနေပြောင်းလို့ရတယ်။နောက်ကစလိုင်းကျော်ဆိုပြီးတော့ကျွန်တော်ပြန်ရေးချလိုက်မယ်စလိုင်းကျော်လို့ပြန်ရေးလိုက်မယ်ဆိုရင်အမှားအမှားမပြတော့ပါဘူးဒီကောင်လည်းကျွန်တော်တို့ignore all ဒါမှမဟုတ် add to dictionary ဆိုပြီးတော့ရေးလိုက်မယ်ဆိုရင်အမှားရဲမင်းလို့ပြန်ရေးချလိုက်မယ်အဲရဲမင်းဒါဆိုရင်အမှားမပြတော့ဘူးเนาะအဲ့လိုအဲ့လိုတကူပြောင်းလို့ရပါတယ်ဆိုတော့အားလုံးအဆင်ပြေကြပါစေ